တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animax Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ Kimono Jihan ရဲ့ Episode 1ပဲဖြစ်ပါတယ် Episode 1ရဲ့အစမှာတော့ယောဂကလေးတွေက Tokyo မြို့ကနေဧည့်သည်လာလို့ဆဲလို့ရှာနေကြတယ်ဧည့်သည်ကဂျာတာရိုစီမှာတဲမှာဖြစ်တာကြောင့်အခြားကလေးတွေကလည်းတိုကျိုကလူနဲ့တွေ့ရဖို့အတွက်ဂျာတာရိုစီမှာခွင့်တောင်းနေကြပြီးဂျာတာရိုကလည်းအဲ့တဲ့ကိုမနှောက်ယှက်ရင်တွေ့လို့ရတယ်လို့ပြောလိုက်တယ်။အဲနောက်ဂျာတာရိုကအလုလုနေတဲ့ခါပဲနဲကိုတော့ရှွန့်ပေကမင်းရဲ့အနံ့ဆိုးကြောင့်အဲ့တဲ့ကထွက်ပြေးလိုက်မယ်။မလာခဲနဲ့လို့អော်ပြောလိုက်ပြီးခါပဲနဲလည်းငါသိတယ်လို့ပြန်ဖြေလိုက်တယ်။တဖက်မှာတော့အဲ့တဲ့အီနူကမီကိုဟာချီကအလာလမ်းမှာကပိန်ပေါက်နေပြီးသူ့ရဲ့လှုပ်ရှင်ခူဆာကာနဲ့တွေ့ကခါနိုကိုဗီလာကိုလမ်းကြောင်းလိုက်လာခဲ့တယ်။အဲ့မှာခူဆာကာကသူ့ရဲ့တိရစ္ဆာန်တွေထူဆန်းစွာအသက်ခံနေရတာကိုစုံစမ်းပေးဖို့နဲ့အခြားသူတွေကိုမသိစေချင်တာကြောင့်လှုပ်ဝက်ပေးဖို့ပြောတော့အီနူကာမီလည်းကျွန်တော်ကပါဇက်လုံပါတယ်လို့ပြန်ဖြေလိုက်တယ်။ခါနိုကိုဗီလာကိုရောက်တော့အီနူကာမီကသူ့ကိုကြည့်နေတဲ့ကလေးတွေကိုလက်ပြလိုက်ပြီးလမ်းမှာတမင်တွေလည်းတွေ့ရလို့ဒီရွာကနေချင်းစရာလေးပဲလို့ပြောတော့ခူဆာကာလည်းသူတို့ရွာကတမင်တွေကိုဗေးမဲ့ပေးထားတာဖြစ်ကြောင်းပြောပြတယ်။အဲ့နောက်မှာအီနူကာမီကအလုလုနေတဲ့ခါပဲနဲ့ကိုနှုတ်ဆက်လိုက်တော့ခါပဲနဲ့ကခေါင်းမဲငိမ့်ပြလိုက်ပြီးသူ့လုပ်ပသူဆက်လုပ်နေခဲ့တယ်။အဲ့ဒါကြောင့်အီနူကာမီလည်းဒီကောင်လေးကအလုပ်ကျူးစားတယ်နော်။ဘာလို့ဒီချိန်ကြီးကြောင်မသွားတာလဲလို့ခူဆာကာကိုမေးတော့ခူဆာကာလည်းနောက်မှပြောပြမယ်လို့ဖြေလိုက်တယ်။အဲဒီအချိန်မှာအီနူကာမီကရေချိုးနေတော့ဂျာတာရိုကရောက်လာပြီးရေကူချိုးပေးရင်းနဲ့စကားတွေများနေတာကြောင့်အီနူကာမီလည်းစိတ်ညစ်နေခဲ့တယ်။အဲဒါကြောင့်ခါပဲနဲကဘယ်မှာလဲလို့မေးတော့ဂျာတာရိုလည်းခါပဲနဲကအစမ်းနံလို့အဲ့တဲ့တွေရှိတဲ့နေရာမှာပေးမနေဘူးလို့ပြောလိုက်တယ်။အဲနောက်မှာအီနူကာမီလည်းခါပဲနဲကိုစိတ်ဝင်စားသွားပြီးရေချိုးပြီးတဲ့နောက်မှာတော့ခူဆာကာကိုဂျာတာရိုအစားခါပဲနဲကိုသူ့စီကိုလွတ်ပေးဖို့ပြောလိုက်တယ်။အဲဒါကိုခိုးနှားထောင်နေတဲ့ဂျာတာရိုလည်းချီခွဲသွားပြီးမနေ့ရောက်တော့ခူဆာကာကခါပဲနဲကိုအဘွတ်သက်တွေပေးကအီနူကာမီခိုင်းနာကိုလိုက်လုပ်ပေးဖို့ပြောလိုက်တယ်။အဲ့ဒါကြောင့်ခါပဲနဲလည်းရင်မိုးချိုးပြီးအီနူကာမီကိုမနှက်ဆသွားဖို့ကချက်ချင်းပြတ်ထွက်ဖို့လုပ်တော့အီနူကာမီကလက်ကိုဖမ်းဆွဲရင်းနဲ့ခဏနေအောင်ငါမေးစရာတွေရှိတယ်လို့ပြောလိုက်တယ်။အဲ့မှာခါပဲနဲကမေးစရာရှိရင်စားပြီးမှမေးလို့ပြောတာကြောင့်အီနူကာမီလည်းဘာလို့လဲလို့ပြန်မေးတော့ခါပဲနဲကသူ့ရဲ့အနံ့ဆိုးကြောင့်ထမင်းစားချိန်မှာသူ့နားမှာရှိနေတာကိုခူဆာကာတို့ကမကြိုက်ဘူးလို့ပြန်ဖြေတယ်။အီနူကာမီကယောက်ျားလေးပဲအနံ့ဆိုးတာပါဖြစ်လဲငါတို့လုံးမှဆိုရင်အကုန်လုံးကနန်းစော်နေတာပဲလို့ပြောတာကြောင့်ခါပဲနဲလည်းဦးလေးသိချင်တာကတရိစ္ဆာန်တွေတည်တဲ့အကြောင်းလားလို့မေးလိုက်တယ်။အီနူကာမီကမင်းဘလို့တိတာလဲလို့မေးတော့ခါပဲနဲလည်းတိသားတဲ့တရိစ္ဆာန်တွေကိုသူကိုယ်တိုင်မြုပ်ပေးထားတာလို့ပြောလိုက်ပြီးတရိစ္ဆာန်နဲ့တည်တဲ့နေကအမြဲတမ်းလက်ွယ်ရက်ဖြစ်နေတာကိုပြောပြတယ်။အဲ့ဒါကြောင့်အီနူကာမီလည်းလက်ွယ်ရက်ကဘယ်နေလဲဆိုတာကိုကြည့်လိုက်ပြီးငါးရက်လုံနေသေးတာကြောင့်အဲ့ဒီမရောက်ခင်အထိခါပဲနဲရဲ့အလုပ်တွေကိုဝိုင်းကူပေးနေခဲ့တယ်။အဲ့လိုနဲ့လာခွင်နေမနဲ့ကိုရောက်လာတော့ထုံးစံအတိုင်းပဲသူတို့လည်းလှုပ်လှုပ်နေကြပြီးအဲ့ချိန်မှာအီနူကာမီကခါပဲနဲ့မင်းလက်ပဲမှာဆွဲထားတာကဘာလဲလို့မေးလိုက်တယ်။ခါပဲနဲ့လည်းဒီကြောက်ကိုသူ့ကိုဆွန့်ပစ်ခဲ့မိဘတွေကပေးခဲ့တာဖြစ်ပြီးဘာလဲဆိုတာကိုတေချာမသိကြောင်းပြောတော့အီနူကာမီကကြောက်ကိုခဏငားကြည့်တယ်။အဲ့မှာခါပဲနဲ့ရဲ့ကြောက်ကအသက်ကြောက်ဆိုတာကိုသိလိုက်ရပြီးဒီလိုဖိုးတန်တဲ့ကြောက်ကိုပေးခဲ့တဲ့ခါပဲနဲ့ရဲ့မိဘတွေကခါပဲနဲ့ကိုအကြောင်းမရှိဘဲမဆွန့်ပစ်ဘူးလို့အီနူကာမီကပြောပြတယ်။မင်းရဲ့မိဘတွေနဲ့တွေ့ချင်လားငါကစုံတော့မလို့မင်းရဲ့မိဘတွေကိုကိုရှာပေးနိုင်တယ်လို့ပြောတော့ခါပဲနဲလည်းတွေ့ချင်တယ်လို့ပြန်ဖြေလိုက်တယ်။ညရောက်တော့ခါပဲနဲကိုမနာလို့ဖြစ်နေတဲ့ဂျာတာရူကခါပဲနဲကိုမိဘမဲကောင်လို့ခေါ်ပြီးရန်စကလက်ဆွဲကိုလူတော့ခါပဲနဲလည်းဒေါသထွက်ပြီးထိုးလိုက်တယ်။အဲ့ဒါကြောင့်ဂျာတာရူလည်းငိုသွားပြီးသူ့မိကိုတိုင်မယ်ပြောကခါပဲနဲကိုကြည့်လိုက်တော့ခါပဲနဲကမိဆာကောင်ဖြစ်နေပြီးသူ့ကိုစားစင်လို့တေရီကြနေတာကိုတွေ့လိုက်ရတယ်။အဲ့မှာဂျာတာရူလည်းအငိုရင်းနဲ့ထွက်ပြေးသွားပြီမဲ့ခါပဲနဲ့ကသူ့ရဲ့နောက်ကိုမလိုက်ဘဲနဲ့သူ့ရဲ့ချက်ကိုကင်လိုက်ပြီးလူပြန်ဖြစ်သွားခဲ့တယ်။အဲနောက်မှာတော့ခါပဲနဲ့ကသူ့ကိုလာရှာတဲ့အီနူကာမီကိုထွက်သွားဖို့ပြောလိုက်ပြီးသူကမိဆာကောင်ဖြစ်တာကြောင့်တရိစ္ဆာန်တွေတေးတာကသူ့ကြောင့်ပဲလို့ပြောလိုက်တယ်။အဲ့ဒါကိုကြားတဲ့အီနူကာမီကတမျိုးမထင်နဲ့ကွာငါရဲ့ဖင်ကိုပြချင်လို့ပြောလိုက်ပြီးသူ့ရဲ့ဘောင်မီကိုချစ်တော့အမိပါတာကိုတွေ့လိုက်ရတယ်။အဲ့မှာအီနူကာမီလည်းသူကလူမဟုတ်ကြောင်းပြောပြပြီးသူ့လိုလူတွေကိုခီမိုနိုလို့ခေါ်ကြောင်းပြောပြကခါပဲနဲ့ကဟန်ညိုလို့ခေါ်တဲ့လူနဲ့ဂိုးကြားကမွေးဖွားလာတဲ့သွေးမိဆာဖြစ်ကြောင်းပြောပြတယ်။အဲ့နောက်မှာအီနူကာမီကအသက်ကြောက်ကမင်းရဲ့မိဆာစိတ်ကိုထိမ့်ပေးလို့တရိစ္ဆာန်တွေကိုတတ်တာမင်းမဟုတ်ဘူးတခြားတယောက်ပဲလို့ပြောလိုက်တော့ခါပဲနဲလည်းအပြင်ကိုရောက်နေတဲ့ဂျာတာရူကိုစိတ်ပူသွားပြီးနောက်ကလိုက်တယ်။တဖက်မှာတော့ဂျာတာရူကအင်ကားဖွင့်နေတော့ဂိုးတွေကရောက်လာပြီးသူ့ကိုကိုက်ဖို့လုပ်နေတဲ့အချိန်မှာအီနူကာမီကဖြစ်ပြီးဝင်ကယ်လိုက်တယ်။အီနူကာမီကဂိုးကတက်လည်းမသေးပြီမဲ့ခေါင်းပြက်ရင်တော့မလုံနိုင်ဘူးလို့ပြောတော့ခါပဲနဲလည်းဂိုးရဲ့လက်ပင်ကိုလိမ်ပြီးပစိန်နဲ့ခုတ်လိုက်တယ်။အဲ့ဒါကိုကြည့်နေတဲ့အီနူကာမီလည်းမစိုးဘူးလို့ပြောနေတော့တမင်ဂိုးကရောက်လာပြီးသူတို့ကိုလာချတော့ခါပဲနဲလို့လည်းရှောင်ရင်းပြန်ချတယ်။အဲ့မှာအီနူကာမီကတနက်နဲ့ပြစ်ပြီးတမင်ခေါင်းကိုဖြတ်ပြီးမှမပြတ်တာကြောင့်ခါပဲနဲ့ကတမင်ရဲ့ပါစက်ထဲကိုလက်ထည့်လိုက်ပြီးခေါင်းကိုဆွဲဖြုတ်လိုက်တယ်။အဲ့ဒါကိုကြည့်နေတဲ့အီနူကာမီလည်းခါပဲနဲ့ကိုလေးစားသွားပြီးအပြန်လမ်းမှာတော့ခါပဲနဲ့ကဇာတာရိုကသူ့ရဲ့ပုံစံအမှန်ကိုသိသွားလို့ဘယ်လိုလုပ်ရမလဲလို့မေးနေခဲ့တယ်။အဲ့မှာအီနူကာမီကငါမှအကြံကောင်းရှိတယ်လို့ပြောလိုက်ပြီးခါပဲနဲ့ကိုတနက်နဲ့ချိန်ကအမှန်တော့ခူဆာကာကမင်းကိုတတ်ဖို့ငါ့ကိုငှားထားတာလို့ပြောလိုက်တယ်။အဲ့နောက်ခူဆာကာကမင်းရဲ့တရုတ်မှန်ကိုအစောကြီးထဲကသိတယ်။ဒီတစ်ခေါက်တရားခံကသူကမင်းလို့ထင်ပြီးငါ့ကိုတတ်ခိုင်းတာလို့ပြောပြရင်မင်းရဲ့မိဘတွေနဲ့တွေ့ချင်လားခါပဲနဲ့လို့မေးလိုက်တယ်။ခါပဲနဲ့လည်းမတွေ့ချင်တော့ဘူးလို့ပြောလိုက်ပြီးသူ့ကိုတတ်ပေးလို့တောင်းဆိုလိုက်တော့ခါပဲနဲ့ကိုပြစ်တတ်လိုက်တယ်။
အဲ့နောက်ဇာတာရူကိုအင်ပြန်ပို့ပြီးခါပယ်နဲရဲ့အလောင်းကိုခူဆာကာကိုပြကသူ့ရဲ့လုပ်ပြီးပြီလို့ပြောလိုက်တယ်။အလုံးပြီးသွားတဲ့နောက်မှာတော့ခါပယ်နဲကသတိပြန်ရလာပြီးသူဘာလို့မသိတာလဲလို့မေးတော့အီနူကာမီကဂိုးရီကမသိဘူးလို့ငါပြောသားပဲလို့ပြောလိုက်တယ်။ဒါပေမဲ့ခူဆာကာတို့အတွက်ကတော့မင်းကသိသွားပြီလို့ပြန်ဖြေလိုက်တယ်။အဲ့နောက်မှာအီနူကာမီကခါပယ်နဲကိုတူနေထိုင်တဲ့နေရာကိုခေါ်သွားခဲ့ပြီးခီမိုနိုအနံ့ကိုပျောက်စေတဲ့ရှင်မွေးတွေကိုဖျံပေးလိုက်ကခါပယ်နဲလည်းအဝတ်လဲပြီးတဲ့နောက်မှာတော့သူ့ရဲ့ကလေးနှစ်ယောက်ကအခန်းထဲဝင်လာတာကိုတွေ့လိုက်ရတယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတော့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။